မြောက်ကိုရီးယားနဲ့လုပ်ငန်းအဆက်ဆက်ရှိတဲ့ကနေဒါစီးပွားရေးလုပ်ငန်းရှင်တဦးကိုနိုင်ငံတော်လုံခြုံရေးအကူထိခိုက်စေမှုတန်တရားနဲ့စစ်ဆေးနေတယ်လို့တရုတ်အာဏာပိုင်တွေကပြောပါတယ်။ကနေဒါနိုင်ငံသားတန်မာမန်ဟောင်းတဦးကိုတရုတ်ကဖမ်းဆီးထားပြီးရပ်ပိုင်းအတွင်မှာပဲဒီသတင်းထွက်ပေါ်လာတာဖြစ်ပါတယ်။မြောက်ကိုရီးယားနဲ့နယ်နိမိတ်ထိစပ်နေတဲ့တန်တုံမြို့ရှိနိုင်ငံတော်လုံခြုံရေးဘျူရိုကကနေဒါစီးပွားရေးလုပ်ငန်းရှင်မိုက်ကယ်စပါဝ်ကိုဒဇာမာလာ၁၀ရင်းနေကြတဲ့ကစစ်ဆေးနေတယ်လို့တရားဝင်သတင်းဝက်ဘ်ဆိုက်တစ်ခုကဒီကနေ့မှကြေညာခဲ့ပါတယ်။ ဒီဇန်မာလာ၁၀ရည်နေမှာလဲတယောအာနာဝိုင်တွေကကနေဒါတန်နမန်ဟာမိုက်ကယ်ကိုဗရစ်ဆိုသူကိုဖမ်းဆီးထားပြီသူကိုလဲအလားတူတန်တရားရှီမှုနဲ့စစ်ဆေးနေလို့နိုင်ငံပိုင်မီဒီယာတွေကဆိုရတယ် Huawei နည်းပညာကုမ္ပဏီရဲ့ဘနာယီရာရှီကျောက်မန်ဝမ်ကျူကိုဒီဇန်မာလာ၁0ရည်နေမှာကနေဒါအာနာဝိုင်တွေကဖမ်းဆီးလိုက်တဲ့ကိစ္စအပေါ်တရုတ်ဘက်ကဒေါသဒစည်တုံ့ပြန်ချိန်ချောင်းမှုတွေရှိခဲ့ပြီအခုလို့ကနေဒါနိုင်ငံသားတွေတံပြန်ထိင်းသိမ်းခံရမှုဟာနှစ်နိုင်ငံတန်နမန်ရေးပဋိပက္ခကိုပိုဆိုးလာစေွယ်ရှိနေပါတယ် 华为的长途验证费也得么撇皮？Wow, ကွန်မတီဘုတ်အဖွဲ့ရဲ့ဒုတိယဥက္ကဋ္ဌတဦးလည်းဖြစ်တဲ့အသက်၄၆နှစ်အရွယ်မန်ဝမ်ကျူကိုအမေရိကန်ရဲ့တောင်းဆိုမှုနဲ့ဒသမလတစ်ရက်နေ့ကကနေဒါနိုင်ငံဗန်ကူဗာလေဆိပ်မှာဖမ်းဆီးကြတာဖြစ်ပြီးသူမှာဟာအီရန်နဲ့ကုန်သွယ်မှုမလုပ်ဖို့တားမြစ်ထားတဲ့ဥပဒေချိုးဖောက်မှုနဲ့အမေရိကန်မှာအမှုရင်ဆိုင်ရွယ်ရှိနေပါတယ်။တရုတ်ဘက်ကတော့မန်ဖမ်းခံရမှုနဲ့မစ္စတာကိုဘရစ်ကိုဖမ်းဆီးထားမှုဒီနှစ်ခုကိုမဆက်ဆက်ပြပေမဲ့ကနေဒါသံတမန်ရေးကြွမ်းကျင်သူတွေကတော့ဖြစ်စဉ်နှစ်ခုဆက်ဆက်နေတာထင်ကြတယ်လို့ဆိုထားပါတယ်။ဒုတိယ လိုမစ္စတာစပါဘောကရောတရုတ်အနာဝိုင်းတွေကသူ့ကိုစစ်ဆေးနေရလို့ကနေဒါအစိုးရကိုအကြောင်းကြားပြီးခရေကသူ့ကိုဆက်သွယ်လို့မရတော့တာဖြစ်ပါတယ်။လက်ရှိမှာသူဘယ်မှာရှိလဲဆိုတာကိုစုံစမ်းနေပြီးတရုတ်အစိုးရနဲ့ဒီကိစ္စကိုဆွေးနွေးသွားမယ်လို့ကနေဒါနိုင်ငံသားရဲ့ဝင်ကြီးဌာနပြောခွင့်ရသူကပြောပါတယ်။မစ္စတာကိုရစ်ကလက်ရှိသူအလုံးလုံးနေတဲ့ ICG နိုင်ငံရဲ့လူမှုရေးနဲ့စီးပွားရေးအကြံပေးအဖွဲ့အတွက်မြောက်ကိုရီးယားနဲ့တရုတ်တန်တမာဆက်ဆံရေးကိုသုတေသနပြုခဲ့သူဖြစ်ပြီး Mr. Sparbow ကတော example, ့တရုတ်အခြေဆိုင်ပိုင်ထို Cultural Exchange အဖွဲ့စည်းရဲ့ခေါင်းဆောင်ဖြစ်ကောမြောက်ကိုရီးယားကိုခီးစဉ်တွေစီစဉ်ပေးတဲ့စီးပွားရေးအကြံပေးတူဖြစ်ပါဗျ။လွန်ခဲ့တဲ့နေ့အနည်းငယ်ကကင်ဂျုံအန်ရဲ့သူစကားပြောနေတဲ့ပုံတွေမြောက်ကိုရီးယားနိုင်ငံပိုင်မီဒီယာဓာတ်ပုံတွေထဲမှာပေါ်လာခဲ့ ሁ ပြီးသူဟာနာမည်ကျော်အမေရိကန်ဘတ်စကတ်ဘောကစားသမားဟောင်းဒင်းနီရော့မန်ရဲ့မြောက်ကိုရီးယားခီးစဉ်တွေကိုစီစဉ်ပေးခဲ့သူလည်းဖြစ်ပါတယ်။